နိုင်ငံတော်သမ္မတဥသိန်းစိန်ဒုတိယသမ္မတဒေါက်တာဆိုင်မော့ခန့်နဲ့ဦးညံထွန်းပြည်ထောင်စုလွှတ်တော်နိုင်ငံကသမ္မတဥရှင်မဲမြို့သားလွှတ်တော်ဥက္ကရာဥခေအောင်မြင့်သမ္မတကာကွယ်ဦးစည်းချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်းမြို့သားဒီမိုကရေစီဖွဲ့ချုပ်ဥက္ကရာဒေါက်အောင်ဆန်းစုကြည်တို့ဟာဒီဇင်ဘာလ30ရက်နေ့ညစက်တနားခွဲခန့်ကရုံးမြင့်သံကြားကနေတဆင့်ပြည်သူလူထုတံကိုနှစ်သက်က
အမှုမဲ့မှန်ဖြတ်တိုင်းနဲ့မပြူပဲပါမှန်ထက်ပေါ်တဲ့စဉ်းစားတွေးခေါ်မှုကြိုးစားအဆိုင်ညာနဲ့တို့ဖြတ်တိုင်းရမှုအလေးနဲ့တိုက်တွန်းလိုပါတယ်ပြည်တော်စုတော်နိုင်ငံကသူရဦးရှင်မန်းကလည်းတူးနဲ့တူးတစ်ဖွဲ့နဲ့တစ်ဖွဲ့တစုနဲ့တစုစေတနာမြေတာတန်ရုံးစင်တရားတွေကိုမှန်ကန်စွာထင်းသိမ်းဆောင်ရှောက်ကြဖို့ပြောကြားခဲ့ပါတယ်။ဒုနဲ့ဒုတစ်ဖွဲ့နဲ့တစ်ဖွဲ့တစုနဲ့တစုစေတနာမြေတာတန်ရုံးစင်တရားများကိုမှန်ကန်စွာထင်းသိမ်းထားရှိနိုင်ကြပါသည်။တမတော်ကာကွယ်ဦးစည်းချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကတော့တမတော်အနေနဲ့ဖွဲ့စည်းပုံအခြေခံဥပဒေကပေးအပ်တဲ့တာဝန်နဲ့အညီဖြစ်ပေါ်လာတဲ့အဆိုးရပြည်သူလူထုနဲ့ပူးပေါင်းဆောင်ရွက်သွားမှာဖြစ်ပြီးအမျိုးသားရေးတာဝန်ကိုထမ်းဆောင်မှာဖြစ်တယ်လို့ပြောကြားခဲ့ပါတယ်။တမတော်အနေနဲ့ပဒိပုတ်ချေကဥပဒေအရပြည့်ရထားတဲ့တာဝန်ဝတရားများနဲ့အညီတိုင်းပြည်ကျုပ်ကိုရှေ့ရှုပြီးဖြစ်ပေါ်လာတဲ့အဆိုးရပြည်သူလူထုနဲ့ပူးပေါင်းဆောင်ရွက်ပြီးအမျိုးသားရေးတာဝန်တွေကိုအစဉ်တိုင်းနဲ့အညီကျေပွန်စွာဖောက်ခံသွားမှာပါ။အမျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါက်အောင်ဆန်းစုကြည်ကတော့ရခိုင်နစ်ကလှုပ်ဆောင်ချက်တွေကိုတုံ့သက်ပြီးတော့တုံ့သက်ချက်ကိုအခြေခံပြီးဆောင်ရွက်သွားမှာဖြစ်ပြီးနိုင်ငံရေးဆိုတာပြီးဆုံးသွားတာမဟုတ်ပဲတရက်ပြီးတရက်တစ်နှစ်ပြီးတစ်နှစ်လုပ်နေရတဲ့ကိစ္စဖြစ်တယ်လို့ပြောကြားခဲ့ပါတယ်။အရင်နှစ်ကလုံးဆောင်ချက်တွေကိုတုံ့တက်ပြီးတော့အဲ့ဒီတုံ့တက်ချက်ကိုပုံမှာအခြေခံပြီးတော့ဘာလဲကျွန်တော်တို့ဆက်ပြီးတော့လုပ်ဖို့လိုအပ်တယ်ဆိုတာစဉ်းစားကြတယ်။နိုင်ငံအတွက်အလုပ်လုပ်တယ်ဆိုတာဘယ်တော့မှအဆုံးကတိုင်ရင်လည်းမရှိပါဘူး။အားလုံးကဆက်ပြီးတော့တစ်နှစ်နဲ့တစ်နှစ်တောင်တည့်ရက်နဲ့တည့်ရက်လုပ်နေရမယ်ကိစ္စတွေဖြစ်ပါတယ်။